မြန်မာထိုင်းနယ်စပ်ဒေသမျိုးဖြစ်တဲ့တာရှိလိမ်မြို့မှာရှမ်းပြည်နယ်အရှေ့ပိုင်းလူငယ်ဖိုရမ်ကိုစက်တင်ဘာလ24ရက်နေ့ဒဏ္ဍပိုင်းကအောင်မြင်ခမမှာကျင်းပပြုနေပါတယ်ဒီလူငယ်ဖိုရမ်ကိုရှမ်းပြည်နယ်အရှေ့ပိုင်းအတွင်းမှာရှိတဲ့တာရှိလိမ်ခရိုင်မိုက်ဆက်ခရိုင်ကျိုင်းနှုံကနေတိုင်းရင်းလူငယ်တွေတက်ရောက်ဆွေးနွေးနေကြတာပါလူငယ်ဖိုရမ်ပြုလုပ်ရရှင်းတဲ့ပတ်သက်ပြီးတော့ဖိုရမ်ဦးဆောင်ကျင်းပသူကတနင်္ဂနွေလုံးအဆင့်လူငယ်မူဝါဒတွေရေးဆွဲတဲ့အခါရှမ်းရှိလူငယ်တွေရဲ့အတန်တွေပေါအောင်လို့ကျင်းပတာလို့ဆိုပါတယ်ဖိုရမ်ကျင်းပတာဟိုရှမ်းပြည်နယ်အရှေ့ပိုင်းမှာရှိတဲ့လူငယ်တွေရဲ့အတန်ပေါ့နော်သူတို့ရဲ့အခက်ခဲတွေတော့ဒေသမှာလိုအပ်ချက်ရှိနေတဲ့ဟာတွေကိုကျွန်တော်တို့ဒီမြန်မာနိုင်ငံလုံးဆိုင်ရာလူငယ်ရေးရာမူဝါဒရေးဆွဲတဲ့နေရာမှာပါဝင်သွားဖို့အတွက်ကိုဒီပွဲလေးကျင်းပရခြင်းဖြစ်တယ်ပေါ့နော်ဟောဒီမှာဘာအကြောင်းအရာတွေလဲဆိုတော့ဟောလူငယ်နဲ့ငြိမ်းချမ်းရေးနောက်ပြီးတော့လူငယ်နဲ့မူရစ်စေဝါလူငယ်နဲ့ကျန်းမာရေးလူငယ်နဲ့ပညာရေးလူငယ်နဲ့တဘာဝပတ်ဝန်းကျင်နောက်ပြီးတော့လူငယ်နဲ့လူ့အခွင့်အရေးနဲ့ဒီမိုကရေစီဆိုပြီးခေါင်းစဉ်6ခုနဲ့ဆွေးနွေးမှာချမ်းပြည်နယ်အရှေ့ပိုင်းလူငယ်ဖိုရမ်ကိုစက်တင်ဘာလ24ရက်နေ့ကနေစက်တင်ဘာလ25ရက်နေ့အထိနှစ်ရက်တိုင်တရှိလိမ်မြို့နယ်အောင်မြတ်ခမ်းမမှာကျင်းပပြုနေပြီးတော့လူငယ်တွေဆွေးနွေးတော့မှာဖြစ်တယ်လို့သိရပါတယ်ကျွန်တော်တည်တင်းတက်ဆက်သူကိုဆောင်ပါ